Hi everybody welcome to Richlight Ins Myanmar Omitu Associates Richlight Ins Myanmar က yeah, ျူဆူပါတဲ့ mail တွေဝင်ရောက်နေတော့အရင်ဟောင်းနေတဲ့ cryptocurrency တုံးခုအကြောင်းပြောပါမှာဖြစ်ပါတယ် ကြတော့ channel ဟာ stock share မှာ investment လုပ်လို့ဘယ်လို channel လို့မလဲအင်ချမ်းမင်းမှာ investment လုပ်လို့ဘယ်လိုကြီးပွားလို့မလဲအင်ချမ်းမင်းအကျိုးဆောင်လို့ဘယ်လိုတိုးတက်အောင်လုပ်မဆုံးပြောချင်နေဖြစ်ပါတယ်အဲ့တော့ channel ချင်းကြီးပွားချင်းတိုးတက်ချင်းဒီ channel ကို subscribe လုပ်တာမှာ USA အကြောင်းသိချင်ဆိုဒီ bell icon နှိပ်ထားမှဆိုရင်ရှိမှ video အားလုံးမလွတ်ရအောင်အကြောချမရဖြစ်ပါတယ် video လေးအပြီးမှာတော့ free stock share online bot တွေ description နဲ့ comment အောက်မှာရှိတဲ့ link လေးကို click နှိပ်ပြီးရယူလပါ ဒီနေ့စတော့မာကက်အကြောင်းပြောမယ်ပြီးတော့ cryptocurrency မှာဗာရီဖြစ်နေတယ်ပြီးတော့ဒီ meida မှာဝင်အောင်နေတဲ့ cryptocurrency တုံးခု price target တဲ့တကွာပြောမှာဖြစ်ပါတယ်အာ YouTube video ရဲ့အောက်မှာ comment ပေးထားပါပဲ stock share အလိုမျိုးပဲ cryptocurrency အကြောင်းပြောချင်ရင် comment ပေးထားပါ YouTube မှာပေးထားမယ် like လားမယ် share လုပ်ထားမှာဆိုရင် chance ပိုများပါလိမ့်မယ်မေလာခုနရင်းစတော့မာကက်မှာဗာရီထူးချရဲ့ဆိုတော့အရင်အရင်တကူထူးချရပါတယ်တိသားတိသားတိရဲ့ comment ပေးထားပါ ညာတော့အဖြစ်ဒီမှာ all same နေအားလုံးအားလုံး same နေဒီလိုမျိုး what was the last time we saw something green everything was green never never အားလုံး same နေတာမတွေ့ရတော်တော်ကြာပါပြီအမှန်ပြောရမှဆိုတော့ဒါလည်း same ရမှာ US dollar ဒီနှစ်ခုဆိုရင် euro နဲ့အောက်မှရှိရနော်အခုအ케이ရာ US dollar က Japanese ယာနဲ့အောက်မှရှိမှဆိုတော့ဒါအစိမ်းဖြစ်သွားပြီအစိမ်းဖြစ်သွားတယ်တော့ပြောရခြင်းတပွား same လဲဆိုတော့ ยูโรက US ดอลลาร์ရှင်လာမှုဆို appreciate ဖြစ်တယ်ဈေးတက်သွားပါ Bonnie တ ामु တ်တက်သွားยูโรကပုံပြီးတ ामु တ်တက်သွားတယ် British Pounder တ ामु တ်တက်သွားတယ် Japanese Yen ကျတော့ Japanese Yen တ ामु တ်တက်တယ်เนาะတ ामु တ်တက်တယ်အဲ့တော့ US ดอลลาร์တ ामु တ်ကျနေပါလေကျနေတဲ့လို့ကြောက်အောက်ကဒီမှာစိတ်နဲ့ဂျီဂျာက Japanese Yen အပေါ်မှာဆိုရင်အစိမ့်ဖြစ်ပါနေမယ် S&P 500စိတ်နေလည်း down ကျနေစိတ်နေတယ် Nasdaq စိတ you know, the ်န so, so ေ Russell စိတ်ကြည့ so ် S&P 500ဆို4232ဖြစ်တော့ပါပြီအဲ့ဒါတချို့ညညာ stock market ညရာတော်တော်လေးအချိန်နေဆိုးွားနေပါလားအချိန်နေဆိုးွားနေဆိုရင်ဝယ်ထား stock share တွေအတုံးမကြတော့ပါဒါရှင်းရှင်းနေပါလို့ဆိုဒီ S&P 500ရတော့ down ကျရတော့အောက်ကရှိမှာအောက်ကစိတ်နေတာเนาะပြီးတော့နောက်တစ်ခုရှိရေ okay မှန်တဲ့ technology stock share တွေ February တော့ဝယ်ထားတဲ့လူရောက်အရင်စိတ်ကြည့်နေစိတ်ကြည့်ရတော့20%လေးပါစေထိုးကြွားပါလေ50%ပါကြွားပါလေ ဒါကျသွားနေနေပါမဲ့ကောင်းတဲ့စတောဆိုရင်ပြတ်တတ်ပါပဲเนาะကောင်းဆိုဘာမှစိတ်ပူစရာမလိုအန္တရာယ်ကုမ္ပဏီကောင်းဖို့ရေးကြီးရေတချို့လူတွေကအာဆေးရတင်တဲ့သူတင်တဲ့သားရောမတက်တာတွေအထူးတ biệt ပေါ့တင်တဲ့မတက်ရတွေမေးရတာဘာမလို့ပူမေးရဆိုတော့အာဆေး啊ဘယ် price မှာဝင်ရမလဲဘယ်ဆင်းတော့ဝတ်တယ်အဲဒီမှာရောင်းတင်တယ်အဲ့ဒါအကုန်မေ့တယ်မေ့တယ်ဆိုတော့သူပေးချာမသိတယ်ဘာမသိတယ်အတိခါကောင်းတဲ့ကုမ္ပဏီဝင်ထားမှာဆိုရင်ဈေးနှုန်းက အရေးအဲ့လိုမကြည့်ဘူးစဉ်းစားကြည့်အမဲဆုံးနော်တထောင်က900ကလူရဲ့ဈေးကြီးရေပြောတယ်တိတ်မကြအောင်တထောင်ဖြစ်သွားနော်အော်တထောင်ရောက်သွားတထောင်ကဈေးကြီးရေပြောတယ်တိတ်မကြအောင်1500ဖြစ်သွား1500ပြီးရ2000 2000ပြီးရ2500ဟုတ်3000 3000 3000ပြီး3500ဖြစ်တော့မယ်နော် testar အဲ့လိုပဲအရင်ကအာစပရိတ်မဟုတ်ခင်ကဟိုဟာ2000ရောက်ခန့်နေပြီဒါကအာတထောင်ကဈေးကြီးတယ်ပြီးရ2000ရောက်သွားတယ်အခုက3000ကျော်သွားပြီ testar slot share အာရဆောထောင်နေကြုံမင်းဆိုဝေးစေနောမာကျအဓိက focus မ focus မလုပ်စင်ရေဆို။ဘာပြောလဲဆိုရင်အဲ့ဈေးနှုန်းကိုစိတ်ထမမယ်။အာအများရှိနေပါဆိုရင် Amazon stock ရှိရ Okay ။ Amazon stock ရ300တော့နော်။300တော့ရမှာဝယ်မယ်ဆိုရင်300မကြတော့ဆိုမဝယ်တော့ဘူး။၄လောက်ဖြစ်တော့ဘယ်လိုလုပ်မလဲ။၅လောက်ဖြစ်တော့ဘယ်လိုလုပ်မလဲ။6လောက်ဖြစ်တော့ဘယ်လိုလုပ်မလဲ။နော်အဲ့အဲ့လိုဖြစ်သွားတာဆိုမဝယ်မိရဘူးဆိုတော့တွတ်သွားရင်နှစ်ဆတွတ်သွား အာအဓ uh, no? okay, uh, uh, ိကကေ mm no? uh, ာင်းတဲ့ company ကိုရှာရွေးတဲ့ပုံအရေးကြီးတယ်။ကောင်းတဲ့ company ရှာရွေးတတ်မှဆိုရင်ဈေးနှုန်းကအလိုနေတက်သွားမှာ။အဲ့ကြောင့်မီနန်နဲ့ဖြစ်ချင်တယ်ဆိုရင်ကောင်းတဲ့ company ကိုရှာရွေးပါ။ဘာလို့ဈေးနှုန်းကကောင်းတဲ့ company ကိုဈေးကြည့်ပါမယ်နော်။ Okay အဲ့ဒါ Proof eye is 64%နဲ့ရေရတက်နေ။ဟာရှင်က100ရာပြနေတာ။အရင်က100ခွန်နေတာ။ဒါ save ပါရဲ့20 25ခွန်ပြနေ။ UO US dollar အာဒါပြောသွားပြီ။နော်တိုင်းရပေါ်ရ1.57ဆင်မှာ။1.6မဟုတ်မစိုးပါဘူးအဲ့ဒါနော်။ cryptocurrency 50 90ဆေ 59, 59, workers, or mainland, or ာင်ရဖြစ်သွားပြီ cryptocurrency ရဲ့အားများယူသုံးနေပါနဲ့ land stock exchange ဂျပန် stock exchange ကိုသုံးနေပါလေအဲ့တော့ကောင်းတဲ့ company ကိုဘယ်လိုရေးတက်ချင်ရဆိုရင်အာဒီချာတက်ရဆိုရင်ဒီလိုမျိုး youtube video အများဆရာ video ကြည့်လို့ရပါတယ်ပြီးတော့ stock share တင်ရမှာ logistics လောက်လုပ်ရပါတယ် ethereum ethereum ကြည့်ရတယ်3600ဖြစ်သွားပါပြီ3648ဖြစ်သွားပြီเนาะ dogecoin 0.68 0.67866ဖြစ်သွားပြီ crystal market အများကြီးပြဆိုအအောင်စိမ့်နေတယ်တောက်ချန်နေတယ်အပိတ်သွားတာကစိမ့်နေတယ် Microsoft စိမ့်နေ Google စိမ့်နေ Apple စိမ့် Amazon အနေနဲ့ကြတယ် Facebook ကြတယ် email ကြတယ် JB Morgan ကြတယ်အကောင်ကများတော့ပြစိမ့်နေမှာဘာမှမသိမှသူကြတော့တခုသူပဲသူကြတာအအောင်ကနှီးပါတော့တက်နေတာမှန်တယ်အများဆုံး trade လုပ်ရတဲ့ stock ပါလဲ SND ရလာပြပြီစမ်းတိုင်းစမ်းတိုင်းနေတိုင်းနေတော့စမ်းတိုင်း trade လုပ်နေရမယ်။အာ၊သူက849 million market cap ဖြစ်နေအရမ်း hot နေတယ်ပြော။ retailer တွေက retail investor တွေဝင်ကြပါအရေး hot နေတဲ့ဘက်မှာရှိရယ်။ OCG ရ OCG က COVID ရောတို့ USA ကို transport လုပ်တော့မယ် export လုပ်တော့မယ် India နိုင်ငံမျိုးအဲဒါကြောင့်သူက hot နေတယ်။ IBU IBU あれエロベ高田コビッドワクシンとくカワー罪とくをとはシャプတွေ v ့ရ so, ah, right? so, ှိနေပြီဆိုတော့အာ샤ပုလုံးနေဆိုအဲခုံတက်သွားတယ်။ you you VXY ကြပါတယ်။သူက top form မှာရှိတယ်။ဘာလို့ stock share ဈေးကသူကတက်တက်တက်ကြာတာရယ်ဈာပါတယ်။ ACS ဒီ ACS CM သူက pharmacy to community သူက community အာ product တွေကိုအတိတ်တွေကိုသူက acquire လုပ်တော့မှာဝယ်တော့မှာ ွယ်ရမယ်တော့အဲပေါ်ဖိုလီယိုွယ်ရမယ်အတွက်ကြောင့်ဒီဟာတပြေးဟော့တယ်ပြမယ်ပြောရမယ်ဆိုဒီကအားလုံးက small cap တွေပဲပါ Small cap တွေက large cap မပါဘူး mega cap မပါဘူးเนาะ mid cap တော့မဟုတ်ကြည် one p เนี่ย one p เนี่ยတည်းကြော်သာလို့ရှိ သားကြီးအဲ့ရပြောမှဆိုရေတေးအင်ဗာဆာထိတ်လို့နေတာအာကောင်းတဲ့ company မဟုတ်မဟုတ်ပါဘူးเนาะအာ long term trading ဆ <c oughs> ိုတာဒီလို company မကန်တာပါ long gas လောက်ချိန်ဆိုတော့လုပ်ရပြဿနာမရှိဒါချိန်လဲရှင်လို့ဒါဆရာဆရာရဲ့ trade လို့ねအာ trade လို့ trading pattern ပလေးတစ်ပလေးထမလည်း trade လို့တဲ့အားနေပါ့။ Okay, quick to start number 3. Quick to 3. ကံမကြီ地地းအောင်ဒီလိုទីတာဒီလို free trial ဘူတဝင်းကောနဲ့ပိ टाइप ဘူတရင်းအာကမလရကမလရကမ္မမရေးတာပါ။သူကတော့အဲ့ဒီဒီခရစ်တိုတီထောင်လာတယ်သူပါစပြီးတီထောင်လာတယ်။အဲ့ဒါကအီတာရီရဲ့ပါအီတာရီအီတာရီဝယ်နေမှာလေ။မေလာမှာဝယ်နေမေလာ၃ယန်းဒီမှာဝယ်ထားတယ်သူဝယ်ထားအာပေလီတီယမန်မာနေတော့အကြောင်းကြားလာပါလေ။အဲ့ဒီတော့၃ညတော့ရှိတယ် ई टावे ဘောဝယ်တာကြ material, ာ 10, 7, 8, 8 5, 8, 5, 8, 8, းတာပြီအခုထပ်ဝင်တာတကြောင်ထပ်ပြီးအကြောင်းကြတယ်အကြောင်းကြတယ်တုံးတော့ကြော်နေပြီ389အားရဇင်းအနည်းကိုဇင်းတော့မရှိ price တောင်ကြည့်ပါဆေးရထင်ပြော် interval 5000ဖြစ် ው ဖြစ်နေမယ်5000မေလာတော့မကျနာပါ5000ဖြစ်နေမယ် interval မေလာ300ရနေတော့တိတ်မကြပါဘူးအခုကြည့်တယ်မေလာတော့မေလာ600နေမှာ3848ဖြစ်သွားပြီအာ 900တိမပါဘာ900ပြည့်သွားတကယ်တကယ်เนาะအား900တိမတူရွေထားပဲ3389ဝယ်ထားရမစုံ300 148ပြည့်သွားပြီ900 900တိ900ပြည့်သွားပြီဝယ်ထားမိရယ်ကွန်ဂရက်ချူရှင်းပါအဲဖိတိုနံပါတ်2ပဲစာတိုရှိနာကမောတုစကုမာမောအားရိုတည်လာအခုဆိုတော်တော်များများတည်နေတယ်ထင်ပါတယ်အဲ့ဒါပိတ်ခွာပါပိတ်ခွာ big coin ကသူ number 2ဝင်ရတဲ့အကြောင်း။နောက်ပိုင်း big coin ကတဖြည်းဖြည်းဝင်လာရတယ်မယ်။နော်ဘန်ဒေးဝင်လာရမယ်။ဘန်ဒေးဘန်ဒေးရတယ်။တခြား cryptocurrency trading exchange တွေကိုပတ်ဆက်ရောက်သွားမှာမဟုတ်ကြောင်း။ဒါမို့မကြောက်ရတော့ကြောင်း။သူက okay အော် client နေနော်သူစပါပတ်ဆက်ဆူသားရူရဲ့ပတ်ဆက်တွေမထောက်ရအောင် deposit မထောက်အောင်ဘယ်လိုလုပ်မလဲစဉ်းစားစဉ်းစား crypto big coin offer လုပ်မလို့ပြောလာတယ် နော်အာမကြရင်ဘန်နေရွယ်ရော။အဲ့ကြောင့်မကြရင်တတိယပြစ်လာလို့မယ်။ဒါပြောတာမကြတော်တော်လေးကြာနေဇန်နဝါရီ9ရက်နေ့ပြောလာတာ။နော်ဇန်နဝါရီ9ရက်အဲ့ရောက်ပြောမှဆိုရင် big cloud price က3000လောက်မရှိဘူး။နော်မတ်လမှာ4000ကျော်ဖြစ်ပြန်ဖြစ်သွားလာပဲ။6000ဖြစ်သွားလို့6000ဖြစ်သွားလာပဲ။အခုဆေးရတာခက်ကတတိယတတိယတတိယဖြစ်ဖို့ကတော်တော် chance များပါလေ။အာတတိယကိုစောင့်နေပါတယ် big cloud ။ Hey crypto number 1 crypto number 1ဝလာပါလေ။ဒီဟာအတိတိပါလေ။ချစ်စရာနဲ့ခွေးလေးရနော်။အာ ဒါဒူရမ်ဒီခေတ် ட ော့စခိုင်း ட ော့စခိုင်း ட ော့စခိုင်းဝယ်ထားပါလေအဲအေပရလဝင်ထားတယ်မေလာဝင်ထားတယ်အအင်းလည်းဝင်နေပါလားဒော့ရှ်တော့ဖြစ်တယ်အအင်းလည်းဝင်အောင်မဟုတ်တယ်မလားအဲ ட ော့ ட ော့ချ်တူသမောဆိုတော့ဒော့ရှ်အယောအေပရလတတိမှာဆိုရင်0.11ဆတ်စ်ပဲရှိပါသေးတယ်0%ဝင်ထားတယ်ဝင်ထားပြီးတော့အကြောင်းကျနဲ့ပေးလိသေးပက်ထရုံမှာမှာတယ်ကြားကြရပါလေ နောက်ပိုင်းကတည်းကပုံစံတူရှိပါတယ်เนาะ dodge scroll ရောင်းဖို့စိတ်ကူးမရှိတော့ဘူးအခုကဘာလို့လဲစိတ်ကူးမရှိဘူးအာပြီးတော့ဒီလိုမမ်မာလေးကိုအလတ်ပေးနေရတယ်အလုပ်များနေတာနဲ့ပဲရောင်းဖို့နှက်အောင်မကြည့်ဘူး dodge scroll မကြည့်ဘူး break break quarter မကြည့်ဘူး italy လည်းမကြည့်ပါဘူးဖြိခ်အဲ့ dodge scroll အခုတော်ဝင်တယ်မေးလာမှငါရဲမဝဲထားဝဲထားတာအယော့အပိုင်စတက်ပဲဘလောက်လဲเนาะ dodge scroll ဘလောက်လဲ88ဆက်88ဆက်ဖြစ်မှသူပါလဲမေးလာနဲ့ဂျွလာမှဖြစ်လိမ့်မယ် အဲဆေ to to းရတ <point> ဲ့ price target ပါ ADS 1ဒ hmm? ေ <succ personal to andro> story, out, the the ါ CO, ်လာမပြောတတ်ဘူး ADS ရောက်ပြီးမှပြောကြမှာဟုတ်တယ်မလားနော် ADS ပြောင်း confidence ရှိပါလေအဲ့ဒါဖြစ်မှဆို confidence ရှိတဲ့အဲအဲ့တော့မေလ5ရက်နေ့မှာပြောပြီးတိတ်မကြပါဘူး all time high ရောက်လာ74ဆဖြစ်သွားတယ်74ဆပြောင်း April လောက်မှာ memory ကိုပြောထားတယ်11ဆဆပြောထားတယ်မေလမှာထပ်ဝင်တော့ပြောထားတယ်ပြောထားပြီးတော့အခု74ဆဖြစ်သွားမေလ9ရက်ဖြစ်ပါလေအဲ့တော့မြတ်သွားတဲ့လူတွေကြွ congratulation ပါ price target နဲ့တော့အကုန်လုံးတည်ပါအဲ့တော့ memory တည်ပြီးသား peak ခွာတသိန်းဖြစ်မှဆိုတော့ ဒါပေမဲ့မပြောင်းဆရာဘယ်တော့မှမပြောင်းအီသရီယားလည်းပြောင်းအောင်ပါ5 5000ပဲပြောင်းပြောင်းအချိန်နေပြောင်းလာရင်အင်ဖော်မေးရှင်းပြောင်းသွားရင်ပြောင်းမှာပေါ့ဒါပေမဲ့အင်ဖော်မေးရှင်းအခုလက်ရှိအင်ဖော်မေးရှင်းရောဆရာတိတိမကတကားလာဟာအလိုဝနည်းလားကြည်တယ် price target ကပြောင်းစရာအကြောင်းမရှိသေးဘူးเนาะအကြောင်းပြောင်းမှာဆိုရင်အာ အကြောင်းကြကြပါနေပဲအာပေထောမှာကြောင်းကြပါနေပဲဖြီးကွန်မတ်မှာမျက်တည်းလို့ဆရာကျန်တော်300 50မြတ်ပါတယ်သူ join က300ပဲကြတယ်300ထဲမှာတော့ join fee ရာရပါတယ်650ပေးလေး300ပေထောမှာတူတယ်အဲ့ကွန်ဂရက်ချူရှင်းမှာ300လည်း join ပြီးတော့650ရပါပါတယ်အာကွန်ဂရက်ချူရှင်းတခြားမန်မာတွေပေးလေးမန်မာတွေမြတ်သွားတယ်ကွန်ဂရက်ချူရှင်းပါ ကြည့်ကြွန့်ကြဲဆိုရင် ਆ ဒီ link လေးကိုဖွင့်တော့မှာမကြမီပိတ်တော့မှာဘာလဲ link လေးကို description link ခေါမအားမှာရှိပါတယ်ဒါမှမဟုတ်ဒီ link လေးကို internet browser မှာ type လုပ်လာရရပါတယ် go patron join ရတယ် trade patron join ရတယ် go patron join တော့ဟောအမြဲတမ်း stock share ကိုကြည့်ရအချိန်မရလူအမြဲရောင်းဝယ်လို့ပဲအချိန်မရလူစကြစခိုင်းတာပဲတဲ့တစ်ညကြိုကြခိုင်းတာမဆို60 30မြတ်နိုင်တယ်ဟော3 3ရက်5ရက်အတွင်း60 30မြတ်နိုင်ရ Stock share ကိုဆရာဝယ်ထားမှာဝယ်ထားရတဲ့ဟာတွေကိုဆရာဝယ်ထားရတဲ့ဆိုတော့အကြောင်းကြားပါတယ်ဝယ်ထား Trade patron join တော့ မနေ့ကဝင်ပြီးတော့9ဝချပြပြန်ရော39ပြန်ရော30ပြန်ရောအဲ့လိုမျိုးဆို trading pattern ပဲအဲ့ဒါပေ pattern များ day trade လုပ်တဲ့ swing trade ရယ် swing trade ဆိုတာ30ထဲဒီနေ့ဝင်ပြီးတော့20 30တောင်းလို့နံပါတ်30မှာကြာရောအဲ့လိုမျိုးပြောတယ် momentum trade လို့ပါများပါတယ်ဒါကြောင့်ဘယ်လိုမျိုးတင့်တုံဆိုရင်ပတ်စံ900မရှိရဘူးလေအာနော်ပတ်စံ900မရှိ1000မရှိရဘူးမြမြမြည့်ချရဲတွေမြမြမြည့်ချရဲဆိုတော့ trading pattern နဲ့တင့်တုံပါတယ်အာဘာလို့ဆိုတော့ dio stochastic အရင်က hot ဖြစ်တယ် စာပြီးတွေ့ရတာနဲ့နောက်9မိနစ်10မိနစ်တွင်15မိနစ်တွင်ထိုးတက်သွားရှိအဲမျိုးဆိုအမြဲတမ်းအမြဲ trade လုပ်နိုင်ကြည့်နိုင်တဲ့ဒီမှာ trade လုပ်ရပါများသောအဖြစ်မနက်ပိုင်း trade လုပ်ပါတယ်မနက်ပိုင်း afternoon trade လုပ်ပါတယ်နော်ရှင်းအဲတိကျရယ်ဆိုတာ join လုပ်ရပါတယ်အကောင်းဆုံးက political petro မှာဘာလို့လူရဲတူပေါပူလာဖြစ်လဲ join ကြတယ်ဘာဖြစ်လို့ဆိုတော့အကုန်လုံးရတယ် dividend stock share ရတယ် growth petro ရတယ် long term ghost share အားပြီးတော့ trading page ထူ trading လောက်ရမယ် alert တွေယူပြီးတော့ bonus အနေနဲ့ crypto alert ရနော် bonus အားပေးခြင်း a spare ဖြစ်မှာမသိလေအခုတော့ bonus ပေးပါပေးထားပါနေတယ်အဲ crypto alert ရသိကျေဆိုရင်အာ super growth stock share 1000အတွင်းမှာနော်9 950ဆအဖြစ်နိုင်တဲ့ stock share ကိုပြောတာအဲ stock share တွေကအတက်ကျရင်းမြတ်ပါဗျာပြောဆိုတော့ဒီ company က Amazon 9000 24နေရဝယ်ထားတယ်นูအဲဒီ company တွေ delay ပါပြီးတော့စောင့်ဝင်ကြည့်တာစောင့်စောင့်ဝင်ပြီးတော့ဘာဖြစ်ဆို Amazon စဉ်းစားကြည့်လေဆိုရေလိုကလည်း24နာရီမှာပဲတထောင်မှုဝယ်ထားလ่ะမယ်ဆိုရင်ထောက်ထောက်ခုเนี่ยเนาะ share တထောင်ထောက်ခုเนี่ยတော့ဈေးဝယ်ထားမှာဆိုရင်အခုဒီနေ့ဆိုဘယ်လောက်ဖြစ်မလဲ3.4 million ဖြစ်ပါဘယ်3 part million ဖြစ်ပါအဲ့လိုမျိုး share တွေကိုအာ Super Grocer Store share အလတ်လည်းဝယ်ထားပါတယ်အဲ့လိုမျိုးဖြစ်နိုင်ရယ် Store share Amazon share စားခြင်းဆိုရင်အရင်အတက်ကြမြားလဲအတက်ကြမြားလဲငယ်ပါတယ်ဟေး ဆိ so, student, ings, so, ုစတောရှီယာတိနန်တက်ထားတဲ့လူတွေကပေထရောမှာပုံပြီးဆက်ဆက်ဖြစ်အောင်ရပါပါတယ်။ဆိုအဲဒီရောစိုက်လောကငါးရတူ5.5ကိုညက်ညက်လာပါတယ်တဲ့။ကျန်းတွေဒါလူတွေတော်တော်များများညက်ကြပါတယ်။စတောရှီယာကို တင့်ချီပါစားကြမှာပါတရက်၀ဆဲသွာစားလို့ရပါတယ်500လည်းစားလို့ရတယ်1000လည်းစားလို့ရပါတယ်ဘလိုပဲဖြစ်ဖြစ်စားလို့ရအဓိကကကိုအပိုးရှိတဲ့မျိုးတွေနဲ့မစားပါနောက်တဲ့အေလာကပေးရမဲ့မျိုးတွေနဲ့မစားပါဘူးနောက်နေ့နောက်လာအေလာကပေးလာမဲ့မျိုးပဆက်မရှိတော့အိမ်ပေါ်ကစိတ်မနေအောင်မေနော်โอเคအဲ့တော့အဲ့လိုစားရင်လည်းတပြေပြေပဆက်များလာပြီဆိုရင်အိမ်ဝဲလို့ရမယ်အိမ်ဝဲလို့ရတယ်အိမ်ရနေပြီတော့ game yo refine နဲ့ဆိုပတ်စံပြန်ရတယ် stock share ပြန် trade လို့ရနေ trade ပြီအရ ᱟᱜ ဆိုရင်တိတ်ချီတိတ်ချီအာမီရန်နဲ့ဖြစ်ဖို့ဆိုတာအချက်ဆောင်ပုံများပါတယ်ဒါပေမဲ့လူလာတော့မဖြစ်ဘူးစချင်းအဖြစ်မှာမဟုတ်နော်အာဘာလို့ဆိုတော့သူများရေဘွဲရပညာတဲ့ pH ဍရာပါပီမီရန်နဲ့ဖြစ်ဖို့ဆက်တာအဲ့တော့အတိကျချာပညာတောက်လျှောက်တင်တာမှာကြိုးစားကြည့်ရစီတူအောင်မြင်ရစီတူစိတ်ကောက်ထားတူအဲ့လိုလူတွေအောင်မြင်ပါပါ Okay အဲ့လို join ရေးဆိုတော့ stock share တင်တာ join ရပါဒီလို stock share ဘယ်လိုလေ့လာရမလဲကောင်းတဲ့ stock share တွေကိုဘယ်လိုမျိုးအာ ရှာဖွေရမလဲအသေးစိတ်ကြည့်ကြရအောင် PP ဆိုတော့ store share တင်နေဆိုရင်ဒါ causes of operation inside mm.com download ရပါပါတယ် link description ကောမှာအောင်ပါရပါတယ်ဒါက video တင်တိုင်းဖြစ်တဲ့ကြမ်းတဲ့အချိန်ဆိုအဲလိုရှင်းစားလုပ်ပြီးတော့ video search ရပါပါဘီအာပြီးတော့အမျက်ဝယ်တွေတော့အစိုးရအခွန်ပေးစရာမလိုဘူးဘယ်လိုအဲဒါတင်တာမလဲအဲ့ဒါကိုပြောတော့ပါအဲမို့တင်းချာ store share ကိုအများကြီးအများမျက်နိုင် store share ကိုဘယ်လိုလေးတာမသိကျင်ဆိုဒီတင်ထဲမှာဖြည့်စတဒီနေပြတာပါပါတယ် Thank you so much for watching. I will see you in the next video. เสียมิงกไลบ่าเสียกูอมยัจีเจซุตึมบ่าจโนเสียปิลาเตื้อนี่แหละตละအတွဲမှာ9,500မြတ်ပါတယ်เสียရယ်เสียကကျွန် toy ဒုတိယဖះတဆူလို့ပြောလို့ရပါတယ်เสียသကားနားတောင်းပြီးတော့လေးမยาวမဲနဲ့သိမ်းရတာလေးအခုတော့အဲ့လောက်မရလိမ့်ဆယ်ယူဆယ်ဂျီဆုပဲ you your line le naina bolal lo she jma si sat twel le naw she ya sa chin ne she ma like po me le naw she ya okay bye bye